ဒီအပိုင်းမှာနည်းနည်းလေးအမေးများတယ်အဲကျွန်တော်တို့ပေါ့နော်ဒီ China version မတုံးကျင်ဘူးပြီးကွာ Global version တုံးကျင်တယ်ပြီးတော့ Medium မကောက်ဘူးအဲကျွန်တော်တခြား brand တွေထဲကလည်းရွေးချင်တယ်ဆိုတဲ့သူတွေအတွက်ဒီ video လေးမှာကျွန်တော်လူကြီးသုံးပဲဖြစ်ဖြစ်ပြီးတော့ကိုယ်တိုင်ပဲသုံးတာဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ဒီလူကြီးတွေကိုလက်ဆောင်ပေးရဖြစ်ဖြစ်အဲရုံးသုံးတော်ဖြစ်ပေါ့နော်ဘလို့ပဲသုံးသုံးအဆင်ပြေစေမဲ့official global တဲ့ကကျွန်တော်ဒီ brand တွေတဲ့ကသုံးလို့ကောင်းမဲ့ဖုန်းလေးတွေကိုကျွန်တော်ရွေးပေးထားတယ်ဆိုတော့ဘယ်ဖုန်းတွေကဘယ်သူတွေအတွက်ဖြစ်မလဲပြီးတော့ဘယ်လိုဖုန်းတွေပါမလဲဆိုတာကိုဒီ video မှာတစ်ခါလောက်ကြည့်ကြည့်ရအောင်ပြီးတော့ဈေးနှုန်းက9သိန်းဝန်းကျင်နဲ့9သိန်းအောက်ကဖုန်းလေးတွေပထမဆုံးအနေနဲ့အားလုံးလဲကြိုက်မယ်ပြီးတော့အားလုံးလဲသဘောကျမယ်ဆိုတော့ Redmi series စမ်းဒါကကျွန်တော် Redmi ရဲ့ Redmi 12 4G ဒီကောင်ကဘာကြောင့်ရေးပေးထားရလဲဆိုလို့ရှိရင် story မများနဲ့ကျွန်တော် brand များဖုန်းတစ်လုံး Redmi တွေကမှ global ဖုန်းတစ်လုံးပြီးတော့ဘေးကွာဒီကောင်းတဲ့ဖုန်းတစ်လုံးဒီလိုဖုန်းမျိုးကိုလိုချင်တဲ့ဆိုတဲ့သူတွေပြည့်ဈေးနှုန်းကလည်း9သိန်းအောက်မှာတုံးချင်တဲ့ဆိုတဲ့သူတွေအတွက်ဒီကောင်းတော်တော်မဆိုးဘူးဒီကောင်မှာတုံးပေးထားတဲ့ display ကလည်း 6.79 inch ရှိတယ် SoC ကလည်း Helio G88 နဲ့လာတယ် performance ကော display ကမဆိုးဘူးပြီးတော့ display မှာဆိုတော့ 90Hz ထားပေးရဲ့သူရဲ့ IPS LCD display ကလည်းကြည့်ရမဆိုးဘူးတော်တော်လေးကို color လေးကကြည့်လို့လှတယ်အပြင်ဒီကောင်ကအနောက်ကဘက်ကပါလဲ glass ဖြစ်သွားမယ်ဒါတော်တော်လေးကိုမိုက်တယ်လို့ပြောလို့ရတယ်ကင်မရာကလည်းသူက 50MP ပြည့်ဒီကောင်က3လုံးပါတယ် extra wide ဘာညာလည်းရမယ်ဒါကဒီဈေးဝင်ချက်မှာဒီမိုးလေးရတာတော်တော်လေးမဆိုးလို့ပြောလို့ရတယ်ပြည့်ဒီကောင်ဘက်တရီစလဲ 5000mAh တခုပဲဒီကောင်မှာက 80W fast charging နဲ့ဖြစ်သွားတာတခုပဲအပြည့်ပြည့်သက်ရှိတယ်ကျွန်တော်တော့ဘာမှပြောစရာမလိုဘူးပြောရရင်ဒီ Redmi 12 4G လေးကကျွန်တော်ဒီ9သိန်းအောက်မှာ global version နဲ့က Redmi ကိုမှကြိုက်တယ်ဆိုတဲ့သူတွေperformance ခက်ကောင်းကောင်းလေးနဲ့ daily use ကောင်းကောင်းသုံးနေတယ်ဆိုရဲလူတွေ screen size ကြီးကြီးလိုချင်နေဆိုရဲသူတွေအတွက်ဒီကောင်လေးကတော်တော်ကိုအသုံးဝင်တယ်ပြီးတော့နောက်တစ်မျိုးကကြတော့လေးစိမ့်အောက်မှာတော်တော်လေးကိုကောင်းတယ်လို့ပြောလို့ရတယ် smart tracking ထားလည်းမကြသေးဘူးပြီးတော့ဒီကောင်ရဲ့ဘူးကိုကြည့်ရတယ်ဒီဖုန်းကဘလို့လူတွေတော့ကျင်းနေလုံးဝကိုထင်ထင်ကြောက်မြင်ရတယ်အဲသူကဘူးမှာ6ပုံလေးနဲ့ကျွန်တော်ဒီ Mobile Legend နဲ့ collaboration လုပ်ထားတယ်လို့ပြောလို့ရတဲ့ဖုန်းပြောရရင်ဒီကောင်ကဒေးသိန်းအောက်မှာ storage များ RAM များနဲ့ကျွန်တော် Mobile Legend ကောင်းကောင်းဆက်နေတဲ့သူတွေဆိုတဲ့တွေလုံးဝကိုကွက်တိကြတယ်ဒီကောင်မှာဆိုလို့ရှိရင်လည်းသူက 6.6 inch ရှိတဲ့ IPS LCD ကို 90Hz ထည့်ထားပေးရယ်ပြီးတော့ SoC ကလည်း MediaTek ရဲ့ Helio G85 အဲကင်မရာကတော့အများကြီးပြောစရာမလိုသူက 50MP dual camera ပါတယ်အဲ့တခုမိုက်တာကဒီကောင်ကဆယ်ဖီလေးရနည်းနည်းမီဂါပါဇယ်ပုံများသွား32မီဂါပါဇယ်ပါလာတယ်ဘက်ထရီက9000ပဲပြီးတော့ကျွန်တော်ချာဂျင်က 80W ပြောရရင်ဒီဖုန်းလေးကမိုဘိုင်းလေးချင်းဆော့ကျင်တဲ့သူတွေပြီးရင်ကျွန်တော်ဒီ၄သိန်းအောက်မှာစုရိမ်မင်းများလိုချင်တဲ့ဆိုတဲ့သူတွေပြီးတော့ဒီဇိုင်းလှလေးနဲ့ကင်မရာနည်းနည်းလေးဆယ်ဖီဘက်ပုံကောင်းတာလေးကိုရွေးချင်တဲ့ဆိုတဲ့သူတွေတော့ကတော့ဒီ Tecno ရဲ့ Spec 20လေးကမဆိုးဘူးအဓိကကဒီကောင်ရဲ့ရွေးချက်ကတော့မိုဘိုင်းလေးချင်းကိုဈေးနည်းနည်းနဲ့ကောင်းကောင်းလေးဆော့လို့ရမယ်ဆိုတဲ့ရွေးချက်နဲ့ထုတ်ထားပါရဆိုတော့ဘာပြော Global Version နဲ့မှာ၄သိန်းအောက်ကင်းကောင်းဆောက်လို့ရမယ်ဒီဇိုင်းကလည်းလှရဲဆိုတော့ဒါလေးကတော်တော်လေးကိုမဆိုးလို့ပြောလို့ရတယ်ဟောပြီးတော့ဒီကောင်မှ Julia Series Speaker လည်းပါသေးတယ်နောက်တစ်မျိုးကတော့ကျွန်တော်၄သိန်းခွဲဝန်းကျင်လောက်မှာ Screen Size ကြီးကြီးအဲကျွန်တော် Performance ကောင်း Game ဆော့ကျင်တဲ့ဆိုတဲ့သူတွေအတွက်ပြီးတော့ကျွန်တော် Sound System ပို့ပြီးတော့ကောင်းတာမျိုးကိုကြိုက်တယ်ဆိုတဲ့သူတွေအတွက်အဲ့ကောင်ကတော့ကျွန်တော် Infinite ရဲ့ Note 7ရှင်းပါတယ်စကွေဆိုင်က 6.78 inch ရဲ့အတွက်တော်တော်လေးကိုကြီးတယ်အဲ့ဒါကမှတော့ 120Hz ထည့်ထားပေးရဲ့ display ရော IPS LCD ပဲပြီးရင်ဒီကောင်မှာသုံးမိတဲ့ SoC ကလည်း MediaTek ရဲ့ Helio G99 လက်ရှိမှာအသုံးများနေရကောင်းအဲ့ပြီးတော့ကင်မရာကလည်းသူက 64MP ထည့်ထားပေးရဲ့ဒါလေးလည်းတော်တော်လေးကိုအဆင်ပြေရဲ့ပြောရရင် display ဘိုင်း performance ဘိုင်းကင်မရာဘိုင်းက၄သိန်းခွဲဝန်းကျင်ဖုန်းဆိုတာထက်ပိုပြီးတော့တန်တယ်ပြီးတော့ battery ကလည်း 5000mAh ကိုမှသူက 45W fast charging ထည့်ထားပေးရဲ့ဘာကျင်နာက၄သိန်းခွဲဝန်းကျင်လောက်မှာကျွန်တော်ဒီဘက်ထရီချာဂျင်မမြန်ဘက်ထရီကြီးကြီးနဲ့ပြီးကျွန်တော် display ကြီးကြီးဖုန်းတစ်လုံးအမှ performance နဲ့ကောင်းနေသေးတယ်ကင်မရာကလည်းမစိုးစိုးဆိုနေတဲ့မှာရတဲ့ဖုန်းတစ်လုံးဆိုတော့ဒီကောင်က၄သိန်းခွဲဝန်းကျင်မှာ game ပဲဆော့ဆော့ကျွန်တော် social media ပဲသုံးသုံးဘယ်လိုသုံးလုံးလောက်အောင်အဆင်ပြေရဲ့နောက်တစ်ခုအနေနဲ့သဘောကျခြင်းကအကောင်းဆုံးကဒီကောင်ရဲ့ sound quality က JBL နဲ့ကျုံးလောက်ထားဖြစ်တဲ့အတွက်တော်တော်လေးကိုအတနက်ကလည်းကောင်းတယ်ဆိုတော့၄သိန်းခွဲဝန်းကျင်မှာစိုက်ကြီးကြီးကြိုက်တယ် performance ကောင်းတယ်ဆိုလို့ရှိရင်တော့ဒီ Infinite Note 30လေးရတယ်ပြည့်မလို့ performance ဘိုင်းနေပြီးတော့ကျွန်တော်ဒီနေ့ကင်မရာကောင်းတဲ့ဘက်ကိုလှည့်မယ်
อ่ะเจ้าว่าไอ้ทีนั้นมีก็กล้องตัวเล็กๆกล้องตัวโชว์เพื่อเลยไอ้กล้องนี้สวยที่มาป่าเลยทีนั้นก็เลยตัวนั้นก็เลี้ยงต้องคุ้นใจไหมใช่ไหมตัวนั้นก็งาดิ้งเอามาตียาไปยอมเนี่ยสิบุจีอ่ะเออสรุปทีนั้นกล้องอ่ะแต่ที่มากล้องกล้องเนี่ยเสียเลยเนี่ยเลยเฟ้ยเพื่อเลยก็เลยไอ้กล้องก็มาตัวนั้นอุปยาไอ้ตรงนั้นสิมาจ้ะเนาะ Vivo One Stock on Cash โอ้โห Vivo ว่าอารมณ์ดีอะไรไหมท่องได้ไหมกล้องหน้าบ้านเราเปลี่ยนแปลงไปแล้วตัวเราเลือกเช็คเสียกล้องในปงนี้ถอดเลยนี่นะกล้องเราเนี่ย display ก็อากงจะดูเว้ยต้องไม่ท่าอะไรก็ 6.5 inch ใช่ไหม IPS LCD ต้องไม่ท่าเลยแต่คู่กว่าว่าเรา Oppo A38 ก็ 90Hz ใช่ไหมVivo One Stock on Cash 90Hz มาป่าวนักกล้องเราต้องมีได้ SOC อ่ะเลย MediaTek Helio G85 ก็ต้องน่าไปอ่ะ performance บายก็တော့ยังตลอดไม่เข้าเหมือนแม้ตั้งตัวไม่สู้อ่ะพี่ว่าดิกล้องมาต้องมีได้กล้องบายนี่กล้องบายนี่อ่ะเลย Oppo A38 ก็ Vivo One Stock on Cash ก็อกงตุดูเว้ย50 MP ก็ถ่ายได้เลยอะกูมาเราจูเลยกล้องขึ้นตัวมั้ยตะคู่กว่าว่าก็ Vivo One Stock on Cash ก็เซลฟี่โปกาวเนี่ยตูก็8 MP ใส่ไปมั้ย Oppo A38 ก็တော့5 MP ใส่ไปป่ะมั้ยအဲ့ဖင်ဂါဘရန်းနဲ့ဆိုင်မောင်းတက်ပဲဒါလုံးဝအဆင်ပြေရယ်။ဟောပြီးတော့သူတို့ကြောင့်ဒီကောင်းနှကောင်းလုံးမှာ IP54 water and splash resistant ပါမယ်။ဒီစင်နာလေးပါလေးအဆင်ပြေသွားမယ်ဘောနော်။ဒါမဆိုးဘူးလို့ပြောလို့ရနေတာ။ဒါတော်တော်လေးကောင်းတယ်။ဘာပြောဒီဖုန်းလေးမှလို့အချမ်းခဏလေးမြင်ရတော့သုံးချက်လို့ပြောလဲတော်တော်ကိုအဆင်ပြေလို့ပြောလို့ရနေတာမှရှိရယ်။ပြီးတော့ဘက်ထရီပိုင်းမှာဆိုလို့ရှိရင်နှကောင်းလုံးက 5000 mAh အဲ့မှာတစ်ခုကွာဝါတာက Oppo ကကျတော့သူက 33W fast charging ထည့်ထားပေးရယ်။တော်တော်ကိုမြန်တဲ့အသွင်ချက်လို့ပြောလို့ရတယ်။ Vivo မှာကကျတော့သူ 18W ပဲပါမယ်။ဒါကတော့တော်တော်လေးကိုငဲတယ်အသွင်းရောနည်းနည်းတော့ကြာနိုင်တယ်ဆိုတော့ဒီနှကောင်လုံးကဘယ်လိုမျိုးကြွေးချက်ရမလဲဆိုလို့ရှိရင်တကယ်လို့ကအသွင်းမြန်ကျင်တယ် 90Hz display နဲ့တုံးကျင်တယ်ကင်မရာကောင်းတာလို့ကျင်တယ်ဆိုလို့ရှိရင် Oppo ရဲ့ A38 ကိုရွေးအဲ့လိုမျိုးပဲနဲ့ကိုကဒီဇိုင်းပုံပြီးတော့လှတာလို့ကျင်တယ်ပုံပြီးချစ်ဆက်ကောင်းတဲ့ဒီဇိုင်းမျိုးလို့ကျင်တယ်ဆိုတဲ့သူတွေစက်ဖီပုံကောင်းတာမျိုးလို့ကျင်တယ်ဆိုတဲ့သူတွေတော့ကတော့ Vivo ရဲ့ A38 ကိုရွေးလို့ရတယ်နှကောင်လုံးရဲ့ display တွေဘာညာရဲ့အကောင်ကဘာမှပြောစရာမလိုဘူးတော်တော်လေးကိုမိုက်တယ်ဆိုတော့ကင်မရာဖုန်းနှလုံးဖြစ်တဲ့ဒီကောင်လေးရောသူ့ဖြစ်သူဟာနေရောတော်တော်လေးကိုတန်တယ်လို့ပြောလို့ရတယ်။အဲ့ဒါမျိုးကကျတော့ဈေးနှုန်းက3,300လောက်ပဲတုံးကျင်တယ်။မင်းမွေးရင်းတော့3,500လောက်ရှိရဲ့။အဲ့ဒါမှ cash value ပါပေါင်းလိုက်လို့ရှိရင်3,300လောက်ပဲကျမယ်။အဲ့ဒါကိုမှ storage ကမများရမယ် RAM ကလည်းမများရမယ်။အဲ့ဒါကကျွန်တော် IDS 23ဝင်ကျင်မှာဒီဇိုင်းတော်တော်လေးလှရလို့ပြောလို့ရတဲ့ကောင်။အဲကောင်ကပြောရင်ဗျာကျွန်တော် global version ထဲမှာဈေးနှုန်းအရန်သက်သာပြီးတော့ price specification တွေကသူပေးရတဲ့ဆိုရင်လည်းပို့ပြီးတော့တန်တယ်လို့ခံစားရတယ်။ဒီကောင်မှာဆိုလို့ရှိရင် 6.6 inch LCD ပါတယ်။ 90Hz လေအောင်ပါလိုက်သေးရဲ့။အဲကောင်မှာသူက Uni SoC T606 ထည့်ထားပေးရဲ့။ gain တွေပါရောအရန် follow တော့မကောင်းဘူး။ဒါပေမဲ့သူက mobile game လို့ပါလို့ဆိုလို့ရှိရင် graphic smooth တွေပါညကောင်းကောင်းဆော့လို့ရတယ်။ပြီးရင်ဒီကောင်ကဒီဇိုင်းရတယ်မဆိုးဘူး။တော်တော်လေးကိုလှတယ်ပရိယာ900 mAh ပါတယ်။ဆန်ကျင်ဘောက်ကတော့ဒီဈေးဝင်ကျင်မှာဒီလိုဖုန်းတွေကအများကြီးမှန်လို့မရဘူး။တန်းမပဲပါ။ပြီးတော့ဒီကောင်ရဲ့ကင်မရာဒီဈေးဝင်ကျင်မှာသူက 50 MP ဂျူရယ်ကင်မရာထားပေးရယ်။အဲ့ဒါကောင်မှာ 8 MP set ပြီးနဲ့ကင်မရာဘိုင်းကောကျွန်တော်တို့ဘေးကွာလီတီဘိုင်းရော performance ဘိုင်းရောဒီဈေးနဲ့ဒါလေးကတော်တော်လေးကိုပြန်ရတာကမဆိုးဘူး။တန်တယ်။အလှဆုံးကတော့သူ့ရဲ့ဒီဇိုင်းပဲ။လုံးဝကို perfect ပဲ။ပြီးတော့ဒီကောင်က Surface 256K နဲ့ RAM 8GB လည်းရတယ်။အဲ့ဒါကောင်မှာမကျန်တတ်ဘူးဆိုရင် 8GB ထပ်ပေါင်းလို့ရတယ်။ဆိုတော့ဒီဈေးဝင်ကျင်မှာ RAM 8 + 8 တွေရမယ် 256K ရမယ် display လေးကလည်းကောင်းတယ်ဒီဇိုင်းလေးကတော့ဆိုတော့ဒီလိုဖုန်းလေးရတော့ကိုကဘလိုပဲရွေ့ရွေ့မျက်စိမိတ်ရွေးအောင်မစိုးဘူးလို့ပြောလို့ရနေတာရှိတယ် global version ထဲမှာဘာမှအအောင်တော့ပြမရှိဘူးအောင်းကောင်းတော့မယ်ဆိုလို့ရှိရင်ဒါလေးကဈေးလို့အဆင်ပြေတယ်ဘာဖြစ်ကိုကလူကြီးပဲလက်ဆောင်ပဲပေးကိုရမ်းမဲ့တုံး perfect ပဲအဲ့ဒါမျိုးကတော့ကျွန်တော် display size ကြီးကြီးတုံးကျင်တယ်ပြီးတော့ဆောင်းကောင်းလေးကလည်းတုံးကျင်တယ်ဒီဝိုင်းကျွန်တော်တို့ဈေးရလေ3,000-4,000လောက်မှာ performance ကောင်းတာလေးရွေးချင်တယ်ဆိုရဲသူတွေတို့ကတော့ဒီ Samsung ရဲ့ A0 file လေးရှိတယ်ဒီကောင်က 6.7 PLC ကိုတုံးပေးထားပြီးတော့ 90Hz ပဲမပါဘူးအဲ့ပြီးတော့ဒီကောင်မှာတုံးပေးတဲ့ SoC က Helio G85 ကိုထည့်ထားပေးရယ်
ถ้าเกิดเราจะพูดในมาจีเอทีไฟก็ลีดิ้งกันเป็นเนี่ยใช่ไหมดีกว่าเราดีต้องเล่นกันลีดิ้งในยาตัวนั้นมาสู้ด้วยกันเลยพี่ยาเฟเฟ่เด้พี่ยาเคมีการ์ดฟิฟตี้มิการ์ดจูเลียเคมีการ์ดบาร์เลยอ้าวว่าปัจจุบันงานเราเอเมจอ้าวถ้าบีออฟถ้าเจ้าว่าการ์ดตันนี่ไฟวันเนี่ยสมบูรณ์แล้วไปเลยเนี่ยนั่นเนี่ยเนี่ยตัวอย่างอะไรมาสู้พี่ยาอ้าวเลยใจกันเนี่ยพี่ยาไม่ต้องว่าตัวเด็กสายไหมแล้วว่ากูที่ซีวันจะมาพี่ยาสิเนี่ยพี่ยาเนี่ยจะสายงานตัวกูหลายดีๆเรามาทิ้งย่าให้ดีไซน์มือถือเราไปทาพังลี่อะสารลงลงลี่ตัวลี่ก็เชื่อผู้กองเนี่ยทำมาบ่ายแล้วไอ้ดีไซน์วันเช้ามาเราไปทาตัวดีอ่ะสุดที่กองลี่แทบไม่ได้เลยที่สุดที่แทบไม่ได้เลยแค่นั้นแหละกองลี่เองแต่คู่เวทีก็มาฟังงานไปเนี่ยมาบ่าวดาลี่ก็จะเนี่ยเรื่องเนื้อหาเดียกตัวเนาะปลาลายเนาะมีอะไรว่าผู้กองไหมตัวบ่ายเบื่อตรงนี้ว่าวันเช้ามาจะเอาทำงานไปเนี่ยจะเรียกดูดีที่สุดที่จะจีดูจะเรียกดูดีเนี่ยกล้องหน้าบ้านกูนัทเวกาลามูลีโอใจเดือดตัวก่อนที่ Samsung A5 เลยมาสู้อันเป็นดีไซน์หน้าหน้าเลยสำหรับพี่อ่ะ Assembly อันนั้นมูลีเนี่ยตัวเช่นกูว่า One Black กูคุ้มมาสามวิตรงจีไหมเซจี้ยังอยู่ยังมาตรงจีเดียวเซจี้ตาเรียกวิจิเนี่ยตัวเช่น One Black เนี่ยเซจี้ตาต้องพูดไปเลย One Black อันนี้ SEO ชิบิทายကောင်းတော့ပြောရရင် performance တွေပါတော့အဲ့လိုကြီးကောင်းတာမဟုတ်ဘူးသူရဲ့ဒီ global version နဲ့မှာသူရဲ့ oxygen os နဲ့ display လေးတွေ camera ဘိုင်းတွေကတော်တော်လေးကိုကောင်းတယ်လို့ပြောလို့ရရအောင်အဲ battery ကလည်းတော်တော်လေးကိုခံတယ်သူဒီကောင်းမှာ3000နဲ့ display တွေပြီးရင်ကျွန်တော်တို့ဒီ base quality ဘာမှအပြည့်ပြည့်စက်မရှိဘူးတော်တော်လေးလှတယ်အဲ့ဒါမှတော်တော်လှဒီဖုန်းကပြီးတော့ display ကလည်းတော်တော်ကိုကြည့်လို့ကောင်းတယ်မှာပါတယ် color တွေကလည်းတော်တော်လေးကိုကြည့်ကြည့်တောက်တယ်အဲ့ဒါကမှသူက display size က 6.5 inch ရှိတယ်performance တော့အရင်ကောင်းတာမဟုတ်ဘူးသူက GPU ရဲ့ G35 ကိုထည့်ထားပေးရဒီ performance နဲ့ဆိုလို့ရှိရင်တော့ gain တွေပါကြီးကြီးမားဆော့ဖို့တော့မဖြစ်နိုင်ဘူးဒါပေမဲ့ daily use တော့မဲ့ဆိုလို့ရှိရင်တော့ okay တယ် camera ကလည်းတော့ 50 megapixel ပဲထည့်ထားပေးတယ် camera ကချက်ရတယ်မဆိုးဘူးတော်တော်လေးကိုလှတယ်ပြီးတော့ကျွန်တော်တို့ဒီကောင်ကတစ်ခုမိုက်တာ dual stereo speaker ပါသွားမယ်အတန်တော့ကလည်းတော်တော်ကြီးကိုကောင်းတယ်ပြီးတော့ battery မှာဆိုလို့ရှိရင် 33 watt ထားခြင်းနဲ့ပြီးရင်ကျွန်တော် 9000 mAh battery ထည့်ထားပေးတယ် battery ကိုချာခြင်းမှာအပြည့်ပြတ်တာမရှိဘူးတော်တော်လေးကိုမြန်တယ်ဆိုတော့ဘုံမင်းပြောရအောင်ဗျာဒီ၄သိန်းဝန်းကျင်မှာဒီဇိုင်းလှလှလေးနဲ့ဘေးကွက်တွေကောင်းပြီး display ကောင်းတဲ့ဖုန်းကင်မရာကောင်းတဲ့ဖုန်းဆိုလို့ရှိရင်တော့ဒီ One Plus Series ကတော်တော်ရွေးချယ်ရကောင်းတယ်။ဟောပြီးတော့ကိုက One Plus ကိုသဘောကျရယ်ဆိုရင်ပေါ့။နောက်ဆုံးတစ်လုံးရင်ねကျွန်တော်ပြောခဲ့သေးတဲ့ဖုန်းထဲမှာဈေးပေါဆုံးပြီးတော့အကျန်းအခံဆုံးအကျန်းအခံတော့ကောင်းပါဗျာကိုကကိုယ့်အိမ်ကကလေးတယောက်ကိုတွားပြီးတော့ပေးပြီးတော့လှစ်ပြခိုင်းတော့တောင်းတော့မကွဲတဲ့ဖုန်းမျိုးလို့ပြောလို့ရတယ်။အဲ့ဒါ Realme C30 ဆက်ကောင်းလားသုံးသိန်းအောင်လုံးနဲ့ရမယ်ပြီးတော့တူရတဲ့သူဒီဇိုင်းလေးရတယ်နည်းနည်းလေးချစ်ဖို့ကောင်းတယ်အဆင်ပြေတယ် display တွေ performance တွေပါအများကြီးတော့ပြောလို့တော့မရဘူးဒီသေးဝင်ချက်မှာသူ့မှာပါတဲ့ display ပညာအရင်ကောင်းနေမှာလက်ခံလို့ရနေတာမှရှိတယ်အဓိကကဗျာ global version ဖြစ်တယ်ဈေးသက်သာရဖုန်းဈေးတတော်လေးကိုသက်သာရဖုန်းကိုလိုချင်တယ်ပြီးတော့ global version လေးရမှဖြစ်ရမယ်ပြီးရင် camera နည်းနည်းကောင်းအောင်ဆွဲသေးတယ်ကောဒီ Realme C30S ကိုပြောလို့ရတယ်ဆိုတော့ပြောမယ်ဆိုလို့ချင်းဈေးပေါဆုံးဖြစ်တယ်လို့အကျန်းအခံဆုံးဆိုတော့ကိုကပတ်ကြတဲ့ချွတ်တာရောက်တယ်ဖုံးမှန်ခွဲလိုက်ပါတဲ့ပုံပြမှုတော့တော်တော်လေးကိုအဆင်ပြေတယ်။ဘာပြောဒီဖုန်းလေးကတော့ဈေးပေါပေါလေးကိုကြိုက်တယ်ဘတ်ဂျက်သိကျင်တယ်ဆိုတဲ့ကတော့လုံးဝကို okay တယ်။ပြောရရင်ဒီအခုပြောခဲ့တဲ့ဖုန်းတွေအကုန်လုံးကတော့5သိန်းဝန်းကျင်နဲ့5သိန်းအောက်ကဖုန်းတွေကြီးပဲအဲ့ဒါအကုန်လုံးကမှသူက global version ဖြစ်တယ်ပြောလို့ရှိရင် brand တွေအားလုံးနဲ့ဆောင်းထည့်ပေးထားတယ်။ဆိုတော့ကိုကဘာဖုန်းကိုရွေးချင်တာလဲဘယ်ဖုန်းကိုပို့ပြီးတော့ကြိုက်တာလဲဘလောက်ငွေမောင်းအောင်တုံးပြီးတော့ရွေးချင်တာလဲမသိသေးဘူးဆိုလို့ရှိရင်လည်းအောက်ကကွန်မန့်မှာမိပါခဲ့လို့ရပါတယ်ဆိုတော့ဗီဒီယိုလေးတော့ဒီလောက်ပါပဲအားလုံးကျေးဇူးများတင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြပါဦးကျွန်တော် admin joy ပါ